mingla ba khamya mingla ba shin voe tv magazine season ga chu so ba de voe tv magazine ko ne sin myama san lo chain ma ne 9 nai ga ni 9 nai kwet ti de chain nyet ni 9 nai ga ni 9 nai kwet ti de chain tiyet ko 2 chain thaut lwin ni ba de tanin lwin ni ma ne tai pat sin season thit de ko tin set pe ni ba de ko chaung lwin ye aku apila tatya ba ma yo ba tanin ni mya thu ba le shin hok ba khamya myama aso ya tit the ga yat ta khaung saung de chu ko pi win visa pait tha da pai sai mu de ko thain chout tha da de tanin pyan yauk tain pe twa bu eu europa tamaka ga song phyat lai ba de မြန်မာပြည်ရဲ့နိုင်ငံရေးဖြစ်စဉ်တွေမှာအားလုံးပါဝင်ခွင့်ရရှိရေးဝိုင်းဝန်းကူညီစော်အော်ပေးဖို့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်တာဆန်းစုကြည်ကနိုင်ငံတကာအမျိုးသမီးခေါင်းဆောင်တွေကိုမေတ္တာရက်ခံတိုက်တွန်းလိုက်ပါတယ်။အခုတော့မြန်မာနဲ့နိုင်ငံတကာသတင်းတွေကိုကြည့်ကြရအောင်ပါရှင်။ မြန်မာဆိုးရွားတဲ့ထဲကရက်သားခေါင်းဆောင်တချို့ကို ပြည်ဝင်ခွင့် visa ပိတ်ထားတာ ပိုင်ဆိုင်မှုတွေကို ထိန်းချုပ်ထားတာတွေ တနည်းပြန်ပြီးတော့ရုပ်သိမ်းပေးသွားဖို့ EU ဥရောပသမဂ္ဂက ဧပြီလ 12 ရက်နေ့မှာ ဆုံးဖြတ်ခဲ့ပါတယ် စစ်တပ်မှာအမှုထမ်းမှုတဲ့သူတွေမဟုတ်တဲ့ အစိုးရအဖွဲ့ဝင်တွေကိုပဲ ကန့်သတ်ချက်တွေရှော့ပေါ်ပေးမှာပါ ဒါပေမဲ့အဲ့ဒီထဲမှာစစ်မှုထမ်းဟောင်းဖြစ်တဲ့နိုင်ငံသားရေးဝန်ကြီးကိုတော့ အပြန်အလှန်ဆက်သွယ်ရမှာ အရေးကြီးတဲ့အတွက်ချွင်းချက်အဖြစ်ထည့်သွင်းထားတဲ့အကြောင်း ဥရောပသမဂ္ဂရဲ့မြန်မာပြည်ဆိုင်ရာတာမတ်ကြီးဖြစ်ပူးတွဲတာဝန်ယူထားတဲ့ဒေးဗစ်လစ်မန်က VOA နဲ့မေးမြန်းကမ်းမှာပြောဆိုခဲ့ပါတယ်။ လူခွင့်ရေးနဲ့နိုင်ငံရေးအခြေအနေတွေတိုးတက်မှုတွေမရှိဘူးဆိုပြီးတော့အဖွဲ့ဝင် 28 နိုင်ငံပါဝင်တဲ့ EU က 1996 ခုနှစ်ကလေးကချမှတ်ကျင်းသုံးလာနေတဲ့ပိတ်ဆို့တန်းခတ်မှုကိုနောက်ထပ်တစ်နှစ်တက်တန်းတိုးရမှာအခုလိုမျိုးအကန့်အသတ်နဲ့ရှော့ပေါ်လိုက်တာဖြစ်ပါတယ်။ American ပြည်တော်စုကတော့မြန်မာအစိုးရအသင်းနဲ့ထိတိဆက်ဆံသွားဖို့ရည်ရွယ်ထားပေမဲ့လည်းနိုင်ငံရေးဖြစ်ထွန်းမှုတွေဟာအပေါ်ယံအပြောင်းလဲတွေပဲဖြစ်လို့ဒဏ်ခတ်မှုတွေကိုဆက်ပြီးတော့လုပ်ထားမယ်လို့အရှေ့အာရှနဲ့ပစိဖိတ်ရေးရာလက်ထောက်နိုင်ငံသားရေးဝန်ကြီးခေါက်ကမ်ဘတ်ကပြီးခဲ့တဲ့ရက်ပိုင်းတွင်စင်ကာပူနိုင်ငံမှာသူရောက်နေတော့ပြောဆိုခဲ့ပါတယ်ခင်ဗျာ။ မြန်မာဆက်ဆိုးရကျူးလွန်တဲ့လူခွင့်ရေးချိုးဖောက်မှုတွေဟာလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့စစ်ရာဇဝတ်မှုတွေဟုတ်မဟုတ်ကုလသမဂ္ဂကဦးဆောင်ပြီးစုံစမ်းစစ်ဆေးရေးကော်မရှင်ဖွဲ့ဖို့ကိစ္စဟာအမေရိကန်ပြည်ထောင်စုဘက်ကဒီထက်ပိုပြီးဦးဆောင်မယ်ဆိုရင်ဖြစ်နိုင်မယ့်အလားအလာတွေရှိတယ်လို့မြန်မာအရေးလှုပ်ရှားဆောင်ရွက်နေသူတွေကခန့်မှန်းပါတယ်။ အပီလာဆက်လျင်းနေကအမေရိကန်အောက်လွှတ်တော်မှာကုလသမဂ္ဂလူခွင့်ရေးကောင်စီအတွင်အမေရိကန်ပြည်ထောင်စုရဲ့ဦးဆောင်မှုအခမ်းကဏ္ဍအကြောင်းဆွေးနွေးပွဲတစ်ရက်ကျင်းပခဲ့ပါတယ်။ဒီဆွေးနွေးပွဲမှာ NCGUB ပြည်ပရောက်အစိုးရအဖွဲ့ရဲ့ကုလသမဂ္ဂယုံတာဝန်ခံဒေါက်တာတောင်းထွန်းကမြန်မာနိုင်ငံအခြေအနေကိုတင်ပြဆွေးနွေးခဲ့ပါတယ်။ US အနေနဲ့ကျွန်တော်တို့ဗမာနိုင်ငံကိစ္စကိုလူခွင့်ဒီလူညွေးကောင်စီမှာတင်တော့ဆိုတော့ဒီတကယ်ကိုအစ်မြင့်ဆွေးနွေးပွဲတွေမှာဗမာနိုင်ငံကိစ္စပဲထောက်ခံမဲ့ရအောင်လုပ်ခဲ့ပါတယ်။အဲ့ဒီလိုမျိုးအလားတူเนาะ US ကမတ်ကထာလှုပ်ဆောင်နေတဲ့ Freedom House Democracy ညွန့်ပေါင်းစီမံချက်အဖွဲ့နဲ့Open Society အဖွဲ့တို့ကဦးဆောင်ကျင်းပတာဖြစ်ပါတယ်။မြန်မာနိုင်ငံအတွင်းစစ်အစိုးရရဲ့လူခွင့်ရေးချိုးဖောက်မှုတွေကိုစုံစမ်းဖို့ကော်မရှင်ဖွဲ့ရေးအပါအဝင် Washington Chase Vital Voices Global Partnership လို့ခေါ်တဲ့အမျိုးသမီးခွင့်ရေးဦးဆောင်လှုပ်ရှားတဲ့အဖွဲ့ကြီးကနေမြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်တာဆန်းစုကြည်ကို 2012 ခုနှစ်အတွက်ဆယ်စုနှစ်ရဲ့အတန်းဆိုတဲ့ခေါင်းစဉ်နဲ့ဧပြီလ12ရက်နေ့ကဆုချီးမြှင့်ခဲ့ပါတယ်။မြန်မာနိုင်ငံအတွင်းကအမျိုးသမီးတွေဥပေါ်မှာအကြမ်းဖက်ဖြစ်နေမှုတွေကိုကဘာကအထူးစောင့်ကြည့်နေတယ်ဆိုတာပြသဖို့ဒေါက်တာဆန်းစုကြည်ကိုဂုဏ်ပြုချီးမြှင့်ခဲ့တာဖြစ်တဲ့အကြောင်း Vital Voices လို့ခေါ်တဲ့အမျိုးသမီးတွေအတွက်မရှိမဖြစ်အတန်များလို့အဓိပ္ပာယ်ရတဲ့အဖွဲ့ရဲ့အကြီးအကဲတွေကပြောပါတယ်။ Our founder is Secretary of State Hillary Clinton. One of our other founders is former Secretary of State Madeleine Albright. Vital Voices Apwego, American Nangajai Wenji, Hillary Clinton, Nangajai Wenji Hong, Madeleine Albright Doga, Lunga Seneca, Satin, Titong, Get Up Today, John. သူတို့နှစ်ယောက်နဲ့အတူသမ္မတကရိုဟောင်းလောရာဘုရှ်တို့သုံးဦးဟာဒေါက်ဆန်းစုကြည်ကိုအထူးလေးစားပြီးတော့မြမရေးကိုဒီဇိုင်းမှတ်မှတ်ထောက်ခံအားပေးခဲ့ကြတဲ့သူတွေဖြစ်တဲ့ကြောင်း Vital Voices အဖွဲ့ရဲ့အလုပ်မှုဆောင်အကြီးအကဲ LC 90ကနေပြီးတော့ပြောဆိုသွားတာပါဒေါက်ဆန်းစုကြည်အပါအဝင်ဒီမိုကရေစီစနစ်ခိုင်မာဖို့လူခွင့်ရေးကိုတန်ဖိုးထားကာကွယ်ဆောင်ရှောက်ဖို့ကြိုးပမ်းကြတဲ့ကမ္ဘာတဝန်းအမျိုးသမီးခေါင်းဆောင်တွေကိုနှစ်စဉ်ဂုဏ်ပြုခဲ့တဲ့အကြောင်းလဲပြောဆိုသွားပါတယ်ဧပြီလ12ရက်နေ့ညပိုင်းဝါရှင်တန်မြို့တော်
Canary Center Sauma, Jimbagade, Soup Bibwe, Kana Jango, the name people jet now by my Gia Omobakamia. Ludu Sana Piamuja, Anagani, Simbi Gare, Egypt, the Maraha, Husni Mubaraha, a cool pansy a year you can yababi, Dune do Duyetan Ugo, Anna Aluetonsa Lomu, a Jimpe Chasa Murine, Sonsan Sisibo, Sangayaja, Pansy Taraba, a coolo pansy de Jow, a soya shinuriga, a bila settle in a marginia kebare, Nalon Yoga Jow, Mr. Mubarak, say young dekeabi, now the Yama, a coolo genia trouble larava, Duyetan Ugo, Muro, Gairo, ye, Sinji Poma. ရှိတဲ့ဒိုရာအကျဉ်းထောင်ကိုအေဘီလာ73ရက်နေ့မှာခေါ်သွားခဲ့ပါတယ်အဲ့ဒီအကျဉ်းထောင်ထဲမှာအီဂျစ်အစိုးရရဲ့ထိပ်ပိုင်းခေါင်းဆောင်တွေတော်တော်များများလည်းရှိနေပါတယ်သူတို့ကိုလည်းမစ္စတာမူဘာရက်လိုပဲပြည်သူပိုင်ငွေကိုအလွဲ300လုံးမှုအစိုးရစန့်ကျင်ဆန္ဒပြသူတွေကိုအကြမ်းဖက်မှုနဲ့အရေးယူထားတာပါနှလုံးယောဂါကြောင့်မစ္စတာမူဘာရက်ကိုကိုင်ရိုမြို့တော်နာကစစ်ဆေးရုံမှာပြောင်းရွှေ့ထား
Ivory Coast Male Anashin to a Pankanayari, be met the Anagani Simapi Dinkani the Ivory Coast Tamra Loring Beg Bogaro Epila Setia Nimabe upon Kanayababi. You go away and yet Tamra appear Gladamagane, Nangaga, Timap Utare, Mr. Elsin Wateraga, a good Tamra Pilababi. Tamra Beg Bonet, 2 years Nidoha, a Bijam Yuga, Tamra Ima, Bon Onirago, Mr. Waterago, Tokane, Tapuriga, yet Doja, Taka Bima, Pansi Migaraba. ဖန်ခံရတဲ့သမရဟောင်းကိုထောက်ခံတဲ့တက်ခိတ်သမားတွေကတော့အပြေချံပြိုးထဲမှာရှိနေပါသေးတယ်ဒီလူတွေကိုသမရအစ်စ်ဘက်ကလူတွေကလိုက်ပြီးတော့ရှာဖွေနေကြပါတယ်လက်နဲ့ချဖို့လဲတိုက်တွန်းနေပါတယ်မစ္စတာဘေဖိုဖန်ခံရလို့အိုင်ဗရီကိုစ်ပြည်သူတွေကလမ်းမာတွေပေါ်ထွက်ပြီးတော့ကခုံပျော်ရွှင်ခဲ့ကြပါတယ်တင်းမာတဲ့နိုင်ငံရေးနဲ့တိုက်ခိုက်မှုတွေရှိနေလို့ကုလသမဂ္ဂညီညာရေးထိန်းတက်ဖွ
Tamra Hong, Gbagbo, Pankaya Bidenau, Lila Jama, Bidogare Soimele, Ivory Coast, Lunjon Yene, Ubri, Sumumurim, Shidelo, Taipi, Tinye Yanglu, Tamra Tipaka, Pientan, Josani Valley. ရွေးကောက်ပွဲနောက်ပိုင်းဖြစ်လာခဲ့တဲ့နိုင်ငံတွင်အကြမ်းဖက်မှုတွေကြောင့်လူတွေရာနဲ့ချီတည်ဆုံပြီးတော့လူတတန်းလောက်ဟာလဲအိုးအိမ်ဆွတ်ခွာထွက်ပြေးခဲ့ကြပါတယ်ခင်ဗျာမြန်မာနိုင်ငံအဖို့လာမယ့်နှစ်တည်းမှာမိုးဦးတီးနှံဈေးကောင်းပြီးမိုးလေမိုးနောင်တီးနှံဖြစ်ထွန်းမှုမှာတီးနှံတွေဖြစ်ထွန်းမှာဖြစ်တယ်လို့ပြည်သူများစည်းဘဝကောင်းမဲ့နှစ်တစ်နှစ်ဖြစ်တယ်လို့ရင်းချင်
ဝင်တွေကြေပြွန်အောင်ထမ်းဆောင်ရမယ်နှစ်ဖြစ်တယ်လို့လည်းဖော်ပြပါတယ်။တကြန်စာအရဒီနှစ်တကြားမင်းမစင်မဲဘာနုရာဇာမြည်တော်တင်းငွေတွေဂျူမင်းကတိန်တော်မင်းကိုစီးပြီးရေချမ်းအုပ်ပိုက်ခါအနောက်ကနေအရှိမြောင်းတောင်ကိုဝင်ပြီးဆင်းမယ်လို့လည်းဆိုပါတယ်။တကြန်စာဟာရှေးပညာရှိတွေလက်ထက်ကလေးကယဟန်ပညာရှိလူပညာရှိတွေညှိနှိုင်းတွက်ချက်ထုတ်ဝေခဲ့တာဖြစ်တယ်လို့လူတွေစိတ်ဝင်တစားဖတ်ရှုခဲ့ကြတဲ့အစဉ်လာလည်းရှိပါတယ်။ဒါပေမဲ့လည်းဒီနေ့ခေတ်ပြည်သူတွေကြားမှာတော့တကြန်စာကိုစိတ်ဝင်စားမှုနည်းပါးတဲ့အကြောင်းပြောဆိုကြပါတယ်။ပြည့်စာမဖတ်ဘူးဘယ်တော့မှလည်းစိတ်ဝင်စားခဲ့ဘူး။လမ်းမှာတို့ရောင်းနေတာတွေ့တာပေါ့နော်။ဒါပေမဲ့အဲ့လိုမျိုးသူများရဲ့ဝယ်ဖက်နေတာတွေ့တယ်။ညီမကတော့ယုံကြည်တယ်မရှိဘူးဝယ်လည်းမဖတ်ဖြစ်ပါဘူး။အခုနောက်ပိုင်းတင်းညစာတွေကတော့တိတ်ယုံကြည်မရှိတော့ဘူးလေ။ရေးထားတဲ့အတိုင်းနဲ့ဖြစ်ချင်မှဖြစ်လာတာ။အဲအကြောင်းတင်းညစာကိုဝယ်လည်းမဖတ်ဘူး။ဒီနှစ်ဆိုပို့ဆိုးပါပေါ့။တကြံလည်းမလဲဘူးရေကစားတာတွေပါလေဆိုတာလည်းတိတ်စိတ်မပါတော့ဘူးလေ။ဒီနေ့ရန်ကုန်တကြံဟာအရင်နှစ်တွေကတဲ့ဆိုင်ရင်ဆယ်စုနှစ်အတွင်းရေကစားတဲ့သူရေပက်ခံထွက်တဲ့သူအ ਨੇ ပါဆုံးအချောက်တွေ့ဆုံးတကြံဖြစ်တဲ့အကြောင်းလဲရန်ကုန်မြို့ကန်တွေကပြောဆိုပါတယ်ဒီနှစ်ပိုင်းတွေမှာတဘာဝဘေးဒဏ်နဲ့အခက်အခဲတွေပိုကြုံလာရတဲ့အတွက်ကတ်ဆိုင်တဲ့နှစ်ဆိုပြီးလူကြီးလူငယ်တော်တော်များများကလည်းတကြံမှာတရားစခန်းတွေဝင်ကြတယ်လို့ဆိုပါတယ်အစိုးရရုံးဆက်ရာနေပြည်တော်မှာတော့ဟိုတယ်စုံလမ်းမကြီးတွေပေါ်မှာဒီနှစ်တကြံပွဲကိုအထူးစီကားအောင်ကျင်းပတဲ့အကြောင်းမြန်မာအစိုးရသတင်းတွေမှာဖော်ပြပါတယ်ရှင်
မြန်မာပြည်နိုင်ငံရေးဖြစ်စဉ်တွေမှာအားလုံးပါဝင်ခွင့်ရရှိရေးအတွက်ဝိုင်းဝန်းကူညီဆောက်အောက်ဖို့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်ကနိုင်ငံတကာအမျိုးသမီးခေါင်းဆောင်တွေကိုမေတ္တာရက်ခံလိုက်ပါတယ်။အမေရိကန်နိုင်ငံသားရေးဝန်ကြီးဟီလရီကလင်တန်ကလည်းဒေါက်အောင်ဆန်းစုကြည်နဲ့ NLD ပါတီအပေါ်ကန့်သက်ပေးပင်နာတွေမလုပ်ဖို့မြန်မာစစ်အစိုးရကိုတောင်းဆိုခဲ့ပါတယ်။အပြည့်အစုံကိုကိုသိန်းထိုင်ဦးကတင်ပြထားပါတယ်ရှင်။ Democracy နဲ့ လူ့ခွင့်ရေးအတွက်နင်းနာခံကြိုးပမ်းဆောင်ရွက်တဲ့အမျိုးသမီးတွေမျိုးသမီးတွေရဲ့ဘဝကိုမြင့်တင်မှု Washington Chesai Vital Voices Global Partnership ဖွဲ့ကနေ့စဉ်စုရီချင်းမြင့်လေးရှိပါတယ်။မြန်မာ Democracy ကောင်းဆောင်ဒေါက်ဆန်းစုကြည်ကိုတော့သူ့ရဲ့ဦးစီးဦးဆောင်လမ်းပြဆောင်ရွက်မှုတွေအတွက်ဒီဆယ်စုနှစ်ရဲ့အတန်များဆိုတဲ့ခေါင်းစဉ်နဲ့စုချင်းမြင့်တာပါ။စုပေးပွဲအခမ်းအနားဟူဒီအဖွဲ့ကြီးကိုစတင်တည်ထောင်တဲ့အမေရိကန်နိုင်ငံသားယဉ်ကျေး Hillary Clinton ကိုယ်တိုင်တက်ရောက်ပါတယ်။ A woman who in Myanmar, tomorrow Aung San Suu Kyi ကို ဂုဏ်ပြု လို့ ပါ တယ်။ သူ ဟာ မိ သား စု နဲ့ ပြင်ပ ကဘာ နဲ့ နှစ် ပေါင်း များ စွာ အဆက် အသွယ် ဖြတ် တောက် ခံ ခဲ့ ရ ပါမယ်။ ကြမ်း ကြမ်း ခံ ရပ် တည် ခဲ့ သူ တမ္မနိ လို ခွန် အား နဲ့ မငြိမ်း မယိုင် ခိုင် မာ တဲ့ သူ တစ်ယောက် ပါ။ Aung San Suu Kyi, a woman who we all admire. လူမျိုး ရေး အတွက် ရှေး ဆောင် လမ်း ပြ ရုံးကန် လှူရှား သူ တစ်ယောက် ဖြစ် Aung San Suu Kyi ကို ဆယ် စု နှစ် ရဲ့ အတန်း ဆိုတဲ့ ခေါင်း စဉ် နဲ့ ဂုဏ်ပြု ချီးမြှင့် တာ ဖြစ် ပြီး Washington မြို့ တော် တပ္ပတဟောင်း ဂျွန် F ကနေဒီ အမတ်တရ စာအုပ်ကြီးမှာ ဧပြီလ 12 ရက် ညက စုပေးပွဲ ခမ်းနားကျင်းပတာ ဖြစ် ပါတယ်။ I call again for the Burmese authorities to allow her and her party to Aung San Suu Kyi နဲ့ သူ့ရဲ့ party ကို မြန်မာ နိုင်ငံ ရဲ့ နိုင်ငံ ရေး ဖြစ်စဉ် တွေ မှာ ပါဝင် ခွင့် ပေးဖို့ မြန်မာ အာဏာပိုင် တွေ ကို ကျွန်မ ထပ် ပြီးတော့ တောင်း ဆို လို့ ပါတယ်။ သူတို့ ကို လွတ်လွတ် လပ်လပ် လှုပ်ရှား ခွင့် နဲ့ စုယုံခွင့် တွေ ပေးဖို့ လည်း တောင်း ဆို ပါတယ်။ လက်ရှိ နိုင်ငံ သား ဝင်ကြီး Hillary Clinton တပ္ပတကတော် ဖြစ် ခဲ့တဲ့ 1998 ခုနှစ် က နိုင်ငံ သား ဝင်ကြီး အောင် Madeleine Albright နဲ့ အတူ ကမ္ဘာ တဝှမ် အမျိုးသမီး ခွင့် ရေး အတွက် လှုပ်ရှား ဆောင်ရွက် တဲ့ Vital Voices Global Partnership အဖွဲ့ကို တည်ထောင် ခဲ့ ပါတယ်။ ဒီ အဖွဲ့က ပဲ ကမ္ဘာ တဝှမ် အမျိုးသမီး ခွင့် ရေး နဲ့ လူမျိုး ရေး အတွက် ဦးစီး ဦးဆောင် လှုပ်ရှား သူတွေ ကို နှစ်စဉ် ရွေးချယ် ဂုဏ်ပြု ချီးမြှင့် ခဲ့ ပါတယ်။ အခမ်းအနား မှာ မြန်မာ ဒီမိုကရေစီ ခေါင်းဆောင် ဒေါက်တာ အောင် ဆန်း စု ကြည် က လည်း ဗီဒီယို နဲ့ နှုတ်ခွန်းဆက် စကား ပေးပို့ ခဲ့ ပါတယ်။ There have been elections which took place last year and there is now an elected national assembly. There are those who want to be in the Yue Kaok Pwe Chin Ba Kae Da. Akhu Yue Kaok Khan Ko Zale Rui Ne Lut Daw Kho Yu Kae Da Rui Ko Chi Pi Raw Da Ga Do Tet Mu Phit De Democracy Ye Twae Chin Lan Da Khu Phit De Lu Shu Myin Ne Tu Rui Ko Chuma Ro Ni Ne Po Pi Raw Tari Tha Bo Sin Man Ne Do Tet Mu Hou Ma Hou Ti Ti Cha Cha Tari Tha Chi Bo Tari Pei Chin Ma De Di Chei Myanmar Nangan Ma Lo Wa Ni De Ya Ga Nangan Yi Phit Sin Ni Ma A Long Pa Win Kwe Ya Wo Phit Pi ဒီလို ပါဝင်ခွင့် ရအောင် ကူညီဆောင်ပေးဖို့ လဲ ကမ္ဘာ အမျိုးသမီး ခေါင်းဆောင် တွေ ကို ဒေါက်တာ ဆန်း စုကြည် မေတ္တာ ရက်ခံ ခဲ့ ပါတယ်။ Those who are in favor of looking upon what has happened as a positive step မပြည့်ရဲ့ လက်ရှိ အနေအထား ကို တိုးတက်တဲ့ အဆင့် လို့ မြင်ကျင် တဲ့ သူတွေ က နိုင်ငံ ရေး ဖြစ်စဉ် ဆိုတာ ရွေးကောက်ခံ ကိုယ်စားလှယ် တွေ နဲ့ လွတ်တော် ခေါ်ယူတာ လောက် ကို ပဲ အကန့်အသတ် နဲ့ အဓိပ္ပာယ် ဖွင့်ကျင် နေ ကြ ပါတယ်။ Democracy ကို အခိုင်အမာ ယုံကြည် ရဲ ဆိုရင် ပြည်သူတွေ အနေနဲ့ သူတို့ ဘာသာ လွတ်လွတ် လပ်လပ် ရွေးချယ် ပိုင်ခွင့် ရှိ ရမှာ ဖြစ် ပါတယ်။ ခန္ဓာမှာဒီနေ့အတွက် Vital Voices Global Partnership ဖွဲ့ကြီးက စုချင်းမြင့် ခံခဲ့ရတဲ့ Cameroon, India, Afghanistan, Israel စတဲ့ နိုင်ငံက စုရရှိသူ မျိုးသမီးတွေ ကတော့ စုကို ကိုယ်တိုင် လာရောက်ပြီး လက်ခံ ယူကြပါတယ်။ Aung San Suu Kyi နဲ့ ပတ်သက်လို့ တောင် အာဖရိက ဖုန်းတော်ကြီး Desmond Tutu, American သမ္မတဂရိုဟောင်း Laura Bush တို့ ပါဝင် တခြား ထင်ရှားသူတွေ ရဲ့ သူနဲ့ ပတ်သက်တဲ့ ပြောပြချက်တွေ ပါတဲ့ ဗီဒီယို မှတ်တမ်း ကို လည်း အခမ်းအနားမှာ ပြသပါတယ်။ အခမ်းအနားပိတ်မှာတော့ Ireland နိုင်ငံက Rod Tegida ဆိုတော့ဘုန်းတို့ Aung San Suu Kyi အတွက် ရည်ညွှန်း သီဆိုထားတဲ့ Hawkon ဆိုတဲ့ ဒီသချင်း ကို တန်ဆုံ DY နဲ့ ပြောပြရေး ဖွဲ့တွေက ဝိုင်းဝန်း သီဆိုပြီး အခမ်းအနားကို ကြိုတင်ခဲ့ပါတယ် ခင်ဗျာ။ If the darkness is to keep us apart, and if the daylight feels like it...
ရန်ကုန်မြို့မှာရင်တိုက်မှုတွေတနေ့ထက်တနေ့ပိုပြီးတော့များလာနေတယ်လို့တာဝန်ရှိသူတွေနဲ့ရန်ကုန်ဒေသခံတွေကပြောနေပါတယ်။အဓိကဖြစ်ရတာကတော့ရင်စည်းကမ်းလမ်းစည်းကမ်းထိမ့်သိမ့်မှုနဲ့လိုက်နာမှုအားနည်းတာတွေကြောင့်လို့လည်းဆိုကြပါတယ်။ဒီအကြောင်းပြည်စုံကတော့မတင်းတီတီကနေပြီးတော့တင်ပြပေးပါလိမ့်မယ်ခင်ဗျာ။ရန်ကုန်မြို့ကအချက်ကျကျတဲ့လမ်းတွေပေါ်မှာအချိန်ကြာကြာရေကြောပိတ်ဆို့တာတွေ၊လမ်းချင်းမြောင်းတာတွေ၊ရှင်ထိန်ရဲမရှိတာတွေနဲ့အတူမော်တော်ယာဉ်ကြက်ခိုင်မှုလဲပါတာတွေကြောင့်ရှင်တိုက်မှုတွေဟာတလားထက်တလားပိုပြီးတော့များလာနေတယ်လို့ရန်ကုန်မြို့ခံတွေကပြောပါတယ်။အခုနောက်ပိုင်းရှင်တိုက်မှုတွေဟာများသောအားဖြင့်တော့လမ်းစုံလမ်းကွာမီးပွိုင်တွေမှာအဖြစ်များတယ်လို့လည်းရှင်မောင်းတွေကပြောပါတယ်။မီးပွိုင်မိတာကြာလို့အဲမီးပွိုင်နားမှာရင်တိုက်မှုဖြစ်တယ်။ဘာလို့လဲဆိုတော့မီးပွိုင်မိလို့ရှိရင်အကြာကြီးစောင့်အောင်အဲကြောင့်ကားသမားတွေအဲမီးပွိုင်မမိအောင်အလွတ်မောင်းကြတော့ရမ်းမောင်းကြတယ်။မီးပွိုင်စိမ့်တဲ့အချိန်မှာအရမ်းမောင်းကြဟုတ်လဲ။မီးပွိုင်ကြာလို့ရှိရင်စောင့်အောင်တာကြာတဲ့မီးပွိုင်ဆိုအနာလေးမှာအများနဲ့ရင်တိုက်မှုဖြစ်တယ်။မီးပွိုင်ပြက်လို့မဟုတ်ဘူး။ဆောင်တော့ကြာတော့ကားသမားတွေစိတ်မရှိကားလမ်းတွေချင်းများရတဲ့ကြားထဲမှာမော်တော်ယာဉ်တွေကစီးကမ်းမဲ့ရှနာတာတွေဘတ်ကားတွေကလည်းကျုံတလို့ရက်ပြီးတော့ခီးတယ်တင်တာတွေပြင်ခီးတယ်ရောက်ဖို့အတွက်ကားတစ်စီးနဲ့တစ်စီးအပြိုင်အဆိုင်မောင်းတာတွေကြောင့်လည်းရှင်တိုက်မှုတွေဖြစ်ရပြီးတော့ကြားထဲကအပြစ်မဲ့တဲ့ခီးသွားတွေတိတ်ဆုံးရပါတယ်လို့နေ့စဉ်ဘတ်ကားစီးပြီးတော့အလုတ်သွားနေသူတို့ကပြောပါတယ်အဲလိုင်းကားပေါ့နော်လိုင်းကားတွေကြာတော့တို့ကတစ်စီးနဲ့တစ်စီးတိုင်မောင်းလို့ပေါ့နော်အားကြောင့်ကိုရဲ့ speed အချိန်မထိန်းနိုင်ဘူး။အားကြောင့်တိုက်မိတော့ဘူး။အားကြောင့်ထင်ပါတယ်။ပြီးတော့လည်းခုနကလိုဒီမြိုလေးလမ်းကြီးကလမ်းကျင်းပြီးတော့လည်းရှုပ်လာတယ်ပါပါတယ်။ရှင်တိုက်မှုတော်တော်များများဟာလည်းမော်တော်ယာဉ်တွေဟောင်းနှွမ်းပြီးတော့ကြက်ခိုင်မှုအားနေတာကြောင့်လည်းဖြစ်ရတယ်လို့ဆိုပါတယ်။ဒီကွန်းမိလည်းမိပါ။အားလေးတွေကအကုန်အချိန်တက်လို့ရတယ်။သူကားကြီးကအချိန်တက်တော့တက်မရတော့ကိုးစီးကြော်တယ်။ကိုးစီးလောက်ရှိရင်တိုက်ပလိုက်။ရန်ကုန်မြို့အပောင်ရဲ့မြန်မာနိုင်ငံမှာတစ်နှစ်တည်းတစ်နှစ်ကားနဲ့လူကားကားချင်းတိုက်တဲ့နှုန်းဟာရော့ကျမသွားပဲပိုပြီးများနေတယ်လို့လည်းရှင်စီကန်လန်စီကန်ကြီးကြပ်မှုကော်မတီတာဝန်ရှိသူတို့ကပြောပါရယ်ရန်ကုန်မြို့တော်အတွင်းမှာ2009ခုနှစ်ကရှင်တိုက်မှုပေါင်း800ကျော်ဖြစ်ပွားခဲ့ပြီး200ကျော်သေဆုံးတယ်လို့2010ခုနှစ်တုန်းကရှင်တိုက်မှုပေါင်း800ဝန်းကျင်ဖြစ်ပွားခဲ့ပြီးတော့သေဆုံးသူဦးရေ300ကျော်နဲ့ဒဏ်ရာရသူ2000ကျော်ခန့်ရှိခဲ့တယ်လို့အခု2021ခုနှစ်နှစ်ဝက်မကျော်ခင်မှာတော့ရှင်တိုက်မှုပေါင်း300ကျော်ထိရှိနေပြီလို့လည်းပြောပါရယ်ရှင်နှစ်တကြံရန်ကုန်မန္တလေးစတဲ့မြို့ကြီးတွေမှာအာဏာပိုင်တွေရဲ့စီကံတင်ကြပ်မှုတွေအောက်ကပဲမနက်တွေမှာလူတွေပျော်ပျော်ပါပါရေကစားကြပါတယ်မြန်မာနိုင်ငံသားအများပြားနေထိုင်တဲ့ထိုင်းနိုင်ငံချင်းမိုင်မြို့မှာလည်းထိုင်းနဲ့မြန်မာနိုင်ငံသားတွေတကြံပွဲတော်မှာပျော်ပျော်ရွှင်ရွှင်ရေကစားကြပါတယ်ချင်းမိုင်မြူနီစပယ်ရုံးကကြီးမှုချင်းပါတဲ့အလှပြရင်ပြိုင်ပွဲမှာမြန်မာနိုင်ငံသားတွေရဲ့အလှပြရင်လဲပါဝင်ရှင်းပြပါတယ်ချင်းမိုင်တကြံအကြောင်းကိုတော့ကိုကျော်ကျော်သိန်းကသတင်းပေးပို့ထားပါတယ်ခင်ဗျာဒီလိုအချိန်ရောက်ပြီဆိုရင်ပြည်မြန်မာနိုင်ငံသူနိုင်ငံသားတွေရိုးရာအတာတကြံမြစ်တီကူရေကစားပွဲတော်ကိုပျော်ရွှင်ဆင်နွှဲကြတယ်လို့ထိုင်းနိုင်ငံသူနိုင်ငံသားတွေလည်းပဲအပြောတပါပျော်ရွှင်ဆင်နွှဲကြပါတယ်ကျွန်တော်အခုရောက်နေတဲ့ထိုင်းနိုင်ငံချင်းမိုင်မြို့လေးအပြင်မြန်မာပြည်သားတွေကြားထဲမှာတော့ဈေးမဲလို့လည်းလူပြည်များထင်ရှားပြီးထိုင်းနိုင်ငံတဝမ်းကရေကစားပွဲတော်တွေထဲမှာတော့အတော်လေးလူကြိုက်များတဲ့အတော့ဘူးစစ်ကားကားရှိတဲ့ရေကစားပွဲတော်ကျင်းပရာမြို့ဖြစ်ပါတယ်ချမိုင်တဲ့ကြံပွဲတော်မှာရေကစားကြသူတွေအဓိကစုဝေးပြီးတော့ရေကစားပွဲတော်ဆင်နွှဲကြတဲ့နေရာကတော့နမ်းမြူရိုးဟောင်းနေရာနဲ့ကျုံပပတ်လေတော်ပြဖြစ်ပါတယ်။အဲဒီနေရာကမြန်မာနိုင်ငံရဲ့မန္တလေးနမ်းမြူရိုးဟောင်းနဲ့မန္တလေးကျုံနေရာတွိုင်းနဲ့အတော်လေးကိုဆင်တူတဲ့နေရာလည်းဖြစ်ပါတယ်။ဒီနေ့ချမိုင်မြို့တာကြံပွဲတော်မှာပွဲပေါ်ဝင်ဆင်နွှဲကြတဲ့မြန်မာပြည်သားတွေအတွက်ထူးခြားဆုံးလို့ဆိုရမယ့်ဖြစ်ရပ်တစ်ခုကတော့ချင်းမိုင်မြို့မှာအတာတကြံပွဲတော်ကာလအတွင်းနှစ်ဆင်ကျင်းပလေးရှိတဲ့အကအလှပြရင်ပြိုင်ပွဲမှာမြမပြည်သားတွေစီစဉ်တဲ့အကအလှပြရင်ကြီးရလဲပထမဆုံးအကြိမ်ဖြစ်ဝင်ရောက်ရှိနိုင်ခဲ့တာဖြစ်ပါတယ်
ချင်းမိုင်မြို့တော်ကဘုဒ္ဓဘာသာဖုံးတော်ကြီးကြောင့်တချောင်းစီကိုကိုစားပြုပြီးတော့အကအလှပြရင်စည်းစီထွက်ခဲ့ကြတာမှာအခုကျွန်တော်တို့ရောက်နေတဲ့ဝက်ဆိုင်မွန်ဆိုတဲ့မြန်မာဘုဒ္ဓဘာသာဖုံးတော်ကြီးကြောင့်ကိုကိုစားပြုပြီးအကအလှပြရင်စည်းရတယ်ပဲမြန်မာရွှေရအကမြန်မာရွှေရအတာတချံတချင်းတွေနဲ့ချင်းမိုင်မြို့တော်ဝန်လက်လဲပြီးတော့ကပြဖြောပြီးရှင်းတန်းခဲ့တာပဲဖြစ်ပါတယ် ဒီမှာရွေးစင်းတဲ့ဒီအကအလှပြခြင်းမှာအဖို့ဝင်ပေါ်တရားကျော်နဲ့မြန်မာအကရိကကမြန်မာတချင်းနဲ့အတူနည်းမြန်ဆိုင်ဆိုင်ကောက်ခုံကြတာကိုတွေ့ရပါတယ်အဲဒီလိုကောက်ခုံကြတာကိုလည်းပဲဘေးပတ်ဝန်းကျင်မှာရှိတဲ့ပြည်သက်ကနှစ်နှစ်ချက်ချိုက်ကိုကြည့်ရှုအားပေးဝမ်းမြောက်ဝမ်းသာနဲ့လက်ခုတီကြတာကိုကျွန်တော်တွေ့ရပါတယ်ဗျာ အခုလိုချက်မှတ်မျိုးရဲ့အစဉ်လာရိုးရအတာတကြံအကအလှပြခြင်းပြန်ပွဲမှာမြန်မာအဖွဲ့ပါဝင်ရှင်မွေးရတာဖြင့်15နှစ်ပြင်ပထမဆုံးအကြိမ်ဖြစ်ပါတယ်အခုလိုပါဝင်ရှင်မွေးရတဲ့အတွက်ဒါဟာအကျိုးအမြတ်ရှိတဲ့ပွဲဖြစ်ပါတယ်လို့စီစဉ်သူတွေကတူတူဖြစ်တဲ့လူရှင်တို့ကိုကိုစီလာကပြည်ဝေကိုရှင်းပြပါတယ်ဟုတ်ပါဘူးမြန်မာပြည်နဲ့ဟိုမရောက်ဘူးဒီကတိုင်းနေမှမှာဒီနေရာနဲ့အချိ
ဒီမှာဆင်နွေးခြင်းတယ်ဒါပေမဲ့ရှင်းနှစ်တွေရှင်းနှစ်တွေတုန်းကကျွန်တော်ဆင်နွေးပိုင်မှာမရှိဘူးကျွန်တော်တို့ရှောက်ကြည့်လို့ပဲရတယ်ပါဝင်ဆင်နွေးမှုမရှိဘူးကျွန်တော်တို့ရှောက်ကြည့်လို့ပဲရတယ်ပါဝင်ဆင်နွေးမှုမရှိဘူးဘာသူတို့ကခွင့်ပြုလို့အခုသူညမှာသူတို့ကဒီလိုခွင့်ပြုတဲ့အခါကျကျွန်တော်တို့မှာအတိုင်းအစမသိဘူးတကယ်ကိုပြည်တည်ဝန်တာဖြစ်ရတယ်စဉ်းစားပြောရင်တော့ဒီမိုကရ
ီးကသူဘာကြောင့်ဒီငွေငန်းရုပ်ကိုရွေးချယ်ခဲ့လဲဆိုတာအခုလို့ရှင်းပြပါရစေ။ငန်းရုပ်ကြီးဆိုရင်ဒါမြန်မာပဲလို့ဆိုတော့ဂုံယူဝင်ကြွားစွာဂုံယူနိုင်အောင်လို့အဲကျွန်တော်စိတ်ကူးလေးရညမငွေငန်းရုပ်ကြီးနဲ့မတူတာတောင်မှစွတူပြူပေါ့နော်ကျွန်တော်ကနေတော့တူတာပေါ့နော်တူလေတူပြီးတော့ဒီငွေငန်းရုပ်ကြီးကိုဝင်တော့နေတယ်15နှစ်တည်းပထမဆုံးအကြိမ်ဝင်ရောက်ရှင်ပိုင်ခဲ့တဲ့မြန်မာအကာအလှပြရှင်အဖွဲ့ဟာအဲဒီညကစုပေးပွဲမှာတော့တတိယနှစ်သိန်းစုကိုစုကူရရှိခဲ့ပါတယ်တတိယနှစ်သိန်းစုဆိုပေမဲ့လည်းအရင်အရင်တုန်းကဝင်ရောက်ရှင်ပိုင်ခဲ့ကြဦးတဲ့လာအိုကမ္ဘောဒီးယားနိုင်ငံတွေကအကာအလှပြရှင်ကိုစုကူရရှိခဲ့ခြင်းမရှိပဲမြန်မာအဖွဲ့ကဒီနှစ်မှာ Time of Hope တဲ့အဖွဲ့အနေနဲ့ပထမအဦးဆုံးစုကူရရှိခဲ့တာပဲဖြစ်ပါတယ်မြန်မာရိုးရာအတက်ကြံပွဲတော်နဲ့တရက်စောပြီးကျင်းပပေမဲ့ရက်အတူတူ၃ရက်ကြာကျင်းပတဲ့ထိုင်းနိုင်ငံရိုးရာအတက်ကြံပွဲတော်ချင်းမိုင်မြို့ရဲ့ရိုးရာအတက်ကြံပွဲတော်မှာမြို့သူမြို့သားတွေကမကဒီချင်းမိုင်မြို့ကိုလက်ပတ်ရောက်နေတဲ့ကဘာလက်ခီးတွေတွေပါတပြိုတပါပါဝင်ဆင်နွှဲကြတော့ကိုကျွန်တော်တို့တွေ့ရပါတယ်ကျွန်တော်တို့လက်လက်သွားလာကြည့်ရှုခဲ့ကြမြချင်းမိုင်မြို့ရဲ့လမ်းကျိုလမ်းကြားပါမကြမ်းလူကြီးလူငယ်မရွေးတပြိုတပါရေပက်ဆင်နွှဲကြပါတယ်ဒါပေမဲ့လည်းလူအများအပြားရေပက်ဆင်နွှဲကြတယ်ဆိုပေမဲ့ခိုက်ရန်ဖြစ်ပွားတာတွေအချင်းများတာတွေကျွန်တော်တို့မတွေ့ခဲ့ရပါဘူးအလားတူပါပဲဒီလောက်လူကြီးအများအပြားရေကစားဆင်နွှဲကြတဲ့ပွဲတော်ကြီးဖြစ်ပေမဲ့လူညုံရေးစီမံတွေကိုတူတူထဲမတွေ့ရတယ် CCTV လို့ခေါ်တဲ့လူညုံရေးကင်မရာတွေတပ်ဆင်ထားတာကိုလည်းဘယ်နေရာမှမတိတိတတ်တာထင်ထင်ရှားရှားမတွေ့ခဲ့ရကြောင်းပါခင်ဗျာဒီကရလာကငလျင်နဲ့ဆူနာမီလိုင်းတံကိုခံခဲ့ရတဲ့ဂျပန်ပြည်သူလူထုအပေါ်တကဘာလုံးကစာနာခဲ့ကြပါတယ်။အိမ်ယာမိခဲ့ရတဲ့သူတွေတိမ့်နဲ့ချီရှိခဲ့တဲ့အပြင်အခြေခံလိုအပ်မှုတွေလည်းပြတ်လတ်သွားခဲ့ပေမဲ့ဂျပန်ပြည်သူတွေကတော့အချင်းချင်းဖေးမကူညီပြီးရပ်တည်ခဲ့ကြပါတယ်။ဒီသဘာဝဘေးဒဏ်ကိုတိုက်ရိုက်ခံရသူတွေရောတွယ်ဝိုက်ပြီးခံရသူတွေပါသူတို့ဘဝမှာအပြောင်းအလဲတွေဖြစ်ခဲ့ရတဲ့အကြောင်း VOA သတင်းတောက် Henry Richwell ဂျပန်နိုင်ငံကနေသတင်းပေးပို့ထားတာကိုကိုသိန်းကိုကတင်ပြပေးပါလိမ့်မယ်ရှင်။ဂျပန်နိုင်ငံမှာအခုလိုချယ်ရီပန်းပွင့်ချိန်ဟာလူတိုင်းအဖို့သစ်လွင်လန်းစန်းတဲ့ကာလဆိုပြီးရိုးရာတလေးရှိပေမဲ့ဒီနှစ်ကတော့စိတ်ဓာတ်ခွန်အားတွေပြန်လည်မြင့်တင်ဖို့ဖြစ်လာပါတယ်။တိုကျိုမြို့ကအဲဦးနိုပန်းချံဟာပုံမှန်ဆိုရင်မိသားစုတွေအပေါင်းအဖော်တွေအပင်အောက်မှာပျော်ပွဲစားတဲ့နေရာဖြစ်ပေမဲ့အခုတော့နှဲပါသွားပါပြီ။ပြီးခဲ့တဲ့လကြုံခဲ့ရတဲ့သဘာဝဘေးစိုးကြီးဟာလူတိုင်းကိုပြန်လည်ချင့်ချိန်သွားစေပါတယ်။ဒီအဖြစ်ဆိုကြည့်ကြတဲ့မှာကျမတို့ကပြောပါမနေသေးပါဘူးဆိုတော့ဆိုကရိုနောက်ပိုင်းသားတွေဖို့ဒီအနေထားကိုကြော်လွှမ်းနိုင်ဖို့ပြင်းပြင်းထန်ထန်ရုန်းကန်မှာပါကျွန်တော်တို့အားလုံးအတူတူလက်တွဲရင်ဆိုင်ကြရမှာပါဟုတ်တယ်ကျမတို့အကောင်းဆုံးစူးစမ်းရမှာပဲဂျပန်နိုင်ငံမြောက်ပိုင်းကတန်းနဲ့ခြေတဲ့ပြည်သူတွေဟာစားနပ်ရိက္ခာနဲ့လောင်စာပြက်လက်မှုအခက်အခဲကိုရင်ဆိုင်နေရပါတယ်ဟီရိုကိုနာဂာဥနာဟာဖူကူရှိမအနုမြူဓာတ်ပေါင်းဖို့အပြည့်စည်းရဲ့အန်တရာယ်ကနေ
ဆဲလာသားရင်တွေ့အပေါ်ထိခိုက်လာမှာကိုပူပန်းနေပါတယ်မင်းနီမင်းရဲ့နာရေးဝေးစတေးယုကျမအကြောက်ဆုံးကတော့မမြင်နိုင်တဲ့အနှုတ်မြူအနေပါယောဂလက္ခဏာကိုချက်ချင်းမမြင်ရပဲအချိန်ကြာမှာပေါ်လာတတ်တာပါဆူနာမီလှိုင်းတန်းကြောင့်အိမ်ယာမဲ့ခဲ့ရသူ 2000 ကိုရေရှည်လုံဆောင်ရမှာပါဒီအကြောင်းကတယောက်ကိုတယောက်ချင်းချင်းကူညီတတ်တဲ့ဂျပန်နေရဲ့စိတ်ဓာတ်ကိုပြန်ပြီးဖော်ထုတ်ပေးလိုက်ပါတယ်တိုကျိုမြို့တော်ဟာညပိုင်းဆိုရင်နေရုံမီတွေနဲ့ဝေစာနေပေမဲ့မီးရောင်တွေပျောက်ကွယ်နေတဲ့သဘောကအရင်အနေအထားတွေကိုပြန်ပြီးသတိရစေပါတယ်စီးပွားရေးလုပ်ငန်းတွေရုတ်တရက်ကျဆင်းသွားလို့ဆူရှီဆိုင်တွေကာရာအိုကေခန်းမတွေဟာချောက်ကပ်သွားရင် ကမ္ဘာကျော်ဟောလိဝုဒ်ရုပ်ရှင်နဲ့အိန္ဒိယဘောလိဝုဒ်ရုပ်ရှင်ပူးပေါင်းတင်ဆက်မှုတစ်ခုဖြစ်တဲ့အိန္ဒိယရုပ်ရှင်ပွဲတော်ကိုအေပီလာ၁၂ရက်နေ့ကအမေရိကန်ပြည်ထောင်စုလော့စ်အိန်ဂျလိစ်မြို့မှာစတင်ဖွင့်လှစ်ပါတယ်။၅ရက်ကြာကျင်းပတဲ့အဲ့ဒီပွဲတော်ကြောင့်ကိုတော့မျက်နှာချမ်းကတင်ပြပါလိမ့်မယ်ခင်ဗျာ။ နိုင်ငံတကာရုပ်ရှင်ဇူရီရရှိထားတဲ့ဇာတ်ကားတစ်ခုလည်းဖြစ်ပါတယ်။အစ်ကရက်တူစီ ကျွန်တော်တို့ရုပ်ရှင်ဇလန်းဟာနိုင်ငံတကာရုပ်ရှင်ဇူရီရရှိထားတဲ့ဇာတ်ကားတစ်ခုလည်းဖြစ်ပါတယ်။အစ်ကရက်တူစီကျွန်တော်တို့ရုပ်ရှင်ကိုအခုလိုဟောလိဝုဒ်နဲ့ဘောလိဝုဒ်ရောထွေးနေတဲ့အယ်လီလိုနေရာမျိုးမှာပြသတာကိုကြည့်ရတဲ့အတွက်ဂုဏ်ယူပါတယ်။ဒီရုပ်ရှင်ကိုပြဖို့ရွေးချယ်တာကိုလည်းဝမ်းမြောက်ပါတယ်။ရုပ်ရှင်ပွဲတော်ဘယ်လိုဆက်သွားမလဲဆိုတာစိတ်လှုပ်ရ
ကလမ်တွေကရုပ်ရှင်တရုပ်ဆောင်ကတော့ဒီပွဲတော်ဟာအိန္ဒိယနိုင်ငံကရုပ်ရှင်လုပ်ငန်းတွေဖွံ့ဖြိုးတိုးတက်လာဖို့အတွက်တကယ်ကိုထူးခြားတဲ့အခွင့်အလမ်းတစ်ရပ်ပဲလို့ဆိုပါတယ်။အခုလို့ဖွံ့ဖြိုးနေမှာပြသခဲ့တဲ့အင်္ဂလိပ်စာတန်းတို့ I am Kalam Yoshinega. I am Kalam Yoshinega. I am Kalam Sure Sakalungaro. Poro Gulaya of Chishuja, Pieta do Yeno Piama. Swear to Ares Sakalone, Pietuake Varishin. Did you get a map? Megalam. Good about to a TV magazine season out of Globo, like me. Few TV magazine season, oh, Niz and Yaman Sanoj, Menekuna Nagani, Kunanai Gue TDJ, Yanni Kunanai Gani, Kunanai Gue TDJ, the Nigo Nijang Tolan Biniware, Lame, the Ningan Rinima, season, did we go to Sepi Walmation? Shall I tell me that was it, come here?